us a dream made in silver and gold, like a scene from a movie that every broken heart knows. We're walking on moonlight and you pull me close. Split second and you disappear, and then I was all alone. I woke up in tears with you by my side, a breath of relief, and I realized no, we're not promised tomorrow. So I'm gonna love you like I'm gonna lose you. I'm gonna hold you like I'm saying goodbye. Wherever we're standing, I won't take you for granted, as we of an eye, just a whisper of smoke. You could lose everything. The truth is, you never know. So I'll kiss you longer, babe. Any chance that I get, I'll make the most of the minutes in love with no regret. Let's take a เบเดอร์ยังโหลลาบ่ปาลีเนี่ยพี่ต่อบ่พี่มงคลบ่กูจ๋าเอ้กระดานเนี่ยจ๋าโหลชินเนาะอ้อมเพชรดิชาเรามาဖြစ်ပါတယ်ဗျဟုတ်ကဲ့ကိုရန်ချမ်းကနေပြီးတော့အခုရှင်မြန်သွားတဲ့เบเดอร์ဘောကိုစတင်ပြီးတော့သုံးသပ်ပြပါအောင်ခင်ဗျာအာနားလေးတို့နှစ်ယောက်ကတရားနှစ်ယောက်တော့ support လို့ပြီးတော့ဆိုရတာလေးတော့သဘောကျပါတယ်ကျေးဇူးတင်ပါတယ်နီနီအဲညီမညလုံးမင်္ဂလာပါဒီတခြင်းကကြတော့နှစ်ယောက်စလုံးရဲ့အားနည်းချက်တွေဖော်ပြနေတဲ့တခြင်းဖြစ်သွားတယ်ပေါ့နော်နီနီအနေနဲ့ကြည့်မယ်ဆိုရင်တော့ grace က power တအား၃လုံးနဲ့၃လုံးနဲ့ဆိုတာဒီတခြင်းက power နဲ့ short တင်တဲ့တခြင်းနဲ့အဲခံရကြတော့ English လို့ဆိုတာ तू က used to ရမ်းဖြစ်နေတဲ့ခါကျတော့ဒီတစ်ချက်နဲ့တော့နည်းနည်းသသားတဲ့ပို့ရှိပဲမဲ့တစ်ချက်နေအဆုံးလေးတွေမှာတေချာအဆုံးမသက်ဘူးမသက်ရက်ဘူးပေါ့နော်အဲ့အရာလေးတော့ရင်ရပါတယ်ခြုံချင်ကောင်းတယ်အဲចောင်းចောင်းတူလေးနဲ့တွေ့ပါတယ်ဒီစမိုင်းဒီစမိုင်းဥစားနီမင်္ဂလာပါညီမလေးတို့ညီမလေးတို့နှစ်ယောက်ကဒီတစ်ချက်ကိုတိတ်မပိုင်သေးဘူးလို့ပဲကိုသုံးသက်ချင်ပါတယ်ဟိုခံရကျတော့ဒီနှုတ်လေးနည်းန
န်အတန်ကြီးပါဝါတွေထုတ်ထုတ်ပြီးတော့ဆိုနေတာကိုကြတော့တခြင်းနဲ့လုံးဝလိုက်ဖက်မှုမရှိဘူးဖြစ်နေတာပေါ့နော်အာကိုကဒီညီမတို့နှစ်ယောက်တည်းကနေ
ma phit mini ko ni ne tiao yue ya me so lo shin no ko khan yu yue ma bo no ကြိုင်ကိုနေနဲ့ကိုရဲ့အဖွဲ့သားနှစ်ဦးကိုဗာများပြောချင်ပါသေးတယ်ခင်ဗျပြီးရခါကြတော့ရှင်တို့အူကိုယူချင်အောင်ဖြစ်ပါတယ်ကဲမျက်မှန်နှစ်ယောက်လုံးမင်္ဂလာပါသူတို့လေးလုံးနှစ်ယောက်တော့ကျွန်တော်တို့ရှစ်လုံးလို့ခေါ်နှစ်ယောက်ကိုနဲ့ပါပေါင်းလိုက်ကိုနဲ့တဲလုံးဆက်ဆက်နှစ်လုံးအဲ့နှစ်ယောက်လုံးအတန်နေတုံနေတာကိုတစ်ချက်ရှင်းပါအဲ့တော့အတန်တုံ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 ဖြစ်နေတာပါနော်အဲ့တော့သချင်းကိုခုနကပြောလို့မပိုင်ဘူးလို့ဟိုသူများယူဆခြင်းလဲယူဆလို့ရတာပါနော်အဲ့လိုဖြစ်တယ်ဒါပေမဲ့ဟို practice တွေပါလောက်ထားတော့ကျွန်တော်မြင်မှုထားရဲဆိုတော့အဲ့တော့ကျွန်တော်ဗိုက်စာနေလို့ပဲလို့ကျွန်တော်ကတော့ထင်တာပေါ့နော်ဆိုတော့ကောင်းပါတယ်နှစ်ယောက်လုံးအားတကြက်ရှိသလိုအားနေကြလည်းရှိပါတယ်ဆိုတော့အဲ့တော့ဟိုရွေးကန်တဲ့လူကလည်းဆက်ပြီးတော့အဲ့အားနေကြခုနဒီဘကအမတွေရောကိုယ်ရပြောသွားရအောင်အမလေဟုတ်လေသူတို့အနေနဲ့တော့အမဒုက္ခပဲသူတို့အဲ့တော့သူတို့ပြောတာကိုနားထောင်ရပါလိမ့်မယ်ရွေးကန်တဲ့ရွေးမကန်တဲ့လူကလည်းကျွန်တော်ကတော့ safe ခံရပါစေလို့ကျွန်တော်ဆုတောင်းပါတယ်နော်ဆိုတော့အဲ့တော့တယောက်ရွေးပါမယ်ခိုင်အောင်ရွေးပါတယ်စတင်ပါတယ်ဘာအရင်ပြောပါရဲ့ဟုတ်တယ်စင်ပေါ်ရောက်တော့ဒီတန်တုံသွားရယ်တုံသွားပြီးတော့နည်းနည်းကြောက်သွားပြီးတော့ဗောနောက်ပိုင်း performance အကောင်းဆုံးမလုပ်ခဲ့ရဘူးဒါပေမဲ့အာကိုကြောက်ပါယူလိုက်ကြအရင်ကျေးဇူးတင်တယ်အဲ့ဆက်ပြီးတော့ရှင်ပြိုင်မဲ့အကောင်းဆုံးဒီအခုပြောခဲ့ comment တွေဟိုကောင်းမှတ်ထားပြီးတော့အကောင်းဆုံးပြင်ဆင်တော့ပါမယ်လို့ဒီမလေးနေနေကော Freeze Jay ကောဒီမှာရှိတဲ့နှီးပြတွေကိုဗာမျက်ပြောချင်ပါသေးတယ်ခင်ဗျာရှိလို့ဆိုကျေးဇူးတော်ချီးမွမ်းပါတယ်ပြီးတော့ဒီလိုမျိုး better round ထိပေါ့နော်ခေါ်ပေးတဲ့ကိုကြားပေါ့ blind audition မှာလှည့်ပေးလို့အရင်ကျေးဇူးတင်တယ်အဲပြီးတော့ blind audition တုန်းကလည်းမန်နီနီတို့တခြားပေါ့နော်အတိုင်းဒီလည်းဟိုငမရဲ့လိုအပ်ချက်လေးတွေအများကြီးပြောသွားပေးတဲ့အိတ်ထရနေလည်းဟိုတော်တော်များများပေါ့နော်သင်ယူစရာလေးတွေလည်းဟိုရှိရယ်အမ်ဟောအားလုံးကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်โอเคเย่ลาวดีโอ้โหเกียวได้ป่ะล่ะรู้ตาเนาะละกุฑันเจอีตะคาเราช้าขึ้นมาได้เลยครับโอเคมาจังซีลงได้เลยสรเอาดูๆပြောไปบ่าวกรีซก็ก้าวเนี่ยกรีซก็สนใจมีตาดูเตียบ่เนาะคุณน่ะပြောได้นี่นี่รู้เสียแล้วตื่นอยู่อะไรจ้าได้หาดิชื่อแล้วสรดิแท้เนี่ยแทบพี่แล้วတီခွင့်များရရင်ပို့ပြီးတော့ကိုသွားကြတယ်လမ်းကြောင်းပေါ်များရောက်မလားဆိုပြီးတော့နင်းနေဆက်ပြီးစတီးဖြစ်ပါတယ်အကြောင်းမလို့နင်းနေဖွဲ့ရနေ welcome လုပ်ပါတယ်နင်းနေဖွဲ့ရလည်းအကောင်းဆုံးနေနဲ့အတူတူလက်တွဲပေးပါ Okay နင်းနေကနေပြီးတော့ထပ်မံပြီးတော့ရွေးချယ်လိုက်ပါပြီဗျာ Okay မင်္ဂလာပါ device မြန်မာကို like and share လုပ်ဖို့မမေ့ပါနဲ့ okay เนาะ